ကိုအလေးချိန်ကြာသွားတဲ့အခါခန္ဓာကိုယ်နဲ့ဦးနှောက်ထဲမှာတကယ်တမ်းဘာတွေဖြစ်သွားလဲဆိုတာသိကြဘူးလားကဲဒီတစ်ခါမှာတော့ဝိချရဲဆိုတဲ့ခီးရဲနောက်ွယ်ကသိပ္ပံပညာကျောင်းကိုအတူတူလေ့လာကြည့်ကြရအောင်ပါဒါပေမဲ့အရင်ဆုံးဒီမေခွန်းလေးကိုအတူတူစဉ်းစားကြည့်ရအောင်အချိန်ကြာလာတာနဲ့အမျှဝိချရတာဘာလို့များပိုးပြီးခတ်လာရတာလဲဒါကလူတော်များများကြုံဖူးနေကြအခက်အခဲတစ်ခုမဟုတ်လားဟုတ်တယ်အစပိုင်းမှာတော့ပေါင်အနှဲငယ်လောက်ကြာဖို့ကလွယ်တယ်လို့ပဲဒါပေမဲ့အဲ့ဒီနောက်မှာတော့ခနာကိုကစပြီးတော့ပြန်ခုခံလာပါတော့တယ်ဒီနေ့ရှင်းပြချက်ရဲ့ဇလန်းကဒီနေ့ပဲစတာပါကောင်းပြီဇလန်းရဲ့ပထမပိုင်းကိုကြည့်လိုက်ကြရအောင်ခန္ဓာကိုယ်ရဲ့ရှင်သန်ရေး system ပေါ့ကိုယ်လေးရှင်ချဖို့ကြိုးစားတဲ့အခါခန္ဓာကိုယ်ကဘာလို့ဒီပေါက်ခက်ခဲခိုးခံနေရတာလဲဆိုတာကိုကြည့်ကြမယ်ပထမဆုံးအထူးတရားခံကတော့ဇီဝကမ္မထီစင် metabolism ပါပဲဆိုလိုတာကခန္ဓာကိုယ်ကအစားအစာကိုစွမ်းရည်ထီပြောင်းလဲတဲ့လုပ်ငန်းစဉ်ပေါ့ဝိဆက်ကြလာတာနဲ့အမျှခန္ဓာကိုယ်ကလည်းလိုက်ညှိပြီးရင်ကလောက်ကယ်လိုရီတွေကိုမလောင်ကျွမ်းတော့ဘူးအဲ့ဒီတော့နောက်ထပ်ဝိဆက်ကြဖို့ပိုခက်လာတာပေါ့ဒီဇလန်မှာထီကားစကောင်တယောက်ရှိပါတယ်သူ့နာမည်က leptin ဒါကအဆီဆဲလ်တွေကနေထုတ်တဲ့ဟော်မုန်းတစ်ခုပါသူ့အလုပ်ကဦးနှောက်ကိုဟေ့ပိုက်ပြည့်ဒီနော်လို့အချက်ပြပေးတဲ့ကားရဲ့လောင်စာတိုင်းကိရိယာလိုမျိုးပဲဖြစ်စဉ်ကတော့ရှင်းနေပါပဲခန္ဓာကိုယ်ကအဆီတွေကျသွားတယ်အဲ့ဒီအခါခန္ဓာကိုယ်ထဲက leptin ပမာဏကလည်းထဖြောက်ဆိုကျသွားတော့အဲ့ဒီမှာပဲခန္ဓာကိုယ်ရဲ့တွန့်ပြန်မှုတွေကစသွားတာပဲဒီမှာဆိုရှင်းလင်းမြင်နိုင်ပါတယ် leptin ပမာဏများနေရင်ဦးနောက်က okay ဘိုက်ပြည့်ပြီဆိုတဲ့အချက်ပြမှုကိုရတယ်ဒါပေမဲ့ leptin ပမာဏနည်းသွားရင်တော့ဦးနောက်ကဘိုက်စာနေပြီဆိုတဲ့အချက်ပြမှုကိုပဲအဆက်မပြတ်ရနေတော့တာပေါ့ဒါကိုသိပြန်နေကြတဲ့ထားတာလည်းရှိတယ်ဦးနောက်ကို scan ဖတ်ပြီးလေ့လာကြည့်တဲ့အခါ leptin နည်းသွားတာနဲ့အစာစားခြင်းစိတ်ကိုထိန်းချုပ်တဲ့ဦးနောက်အပါဝင်တွေကပိုပြီးတိကျလှုပ်ရှားလာတာကိုတွေ့ကြရပါတယ်ဒီတော့နောက်ဆုံးရလက်ကဘာဖြစ်မလဲကယ်လိုရီများတဲ့အစားအစာတွေကိုအပြင်းအထန်စားချင်စီတွေချစ်လာတာပေါ့ဘာလို့လဲဆိုတော့ဦးနောက်ကသူ့ရဲ့ပုံမှန် leptin ပမာဏကိုပြန်ရောက်ဖို့အထက်အထန်ကြိုးစားနေလို့ပဲကဲရုန်းခံရတဲ့အပိုင်းတွေခဏထားပြီးဒီအခက်ခဲတွေကိုကျော်လွှားနိုင်ရင်ရလာမယ်ရုပ်ပိုင်းဆိုင်ရာအကျိုးကျေးဇူးတွေအကြောင်းကိုကြည့်လိုက်ကြရအောင်တကယ်ရောတန်ရလားဒီကနန်းကိုကြည့်လိုက်ပါတော်တော်အားသင့်စရာပဲကိုလေးချိန်တစ်ပေါင်ကြတိုင်းမှာဒူးစစ်တွေပေါ်တက်ရောက်နေတဲ့ဖီးယားက၄ပေါင်ထိယော့ကျသွားတယ်တဲ့ဒါတင်မဲလားဆိုတော့မဟုတ်သေးဘူးကျမကြီးကြိုးကြီးတွေအများကြီးရှိပါသေးတယ်နှလုံးရောဂါသွေးတိုးကိုလက်စတရောများတာစီချိုးအမျိုးအစားနဲ့ဖြစ်နိုင်ခြေတွေယော့ကျသွားမယ်သွေးကြောတွေပေါ်ကဖီးယားကိုယော့ကျစေပြီးဦးနှောက်စီကိုသွေးစီးဆင်းမှုတောင်ပိုကောင်းလာစေတယ်အခုဒီအကြောင်းအရာရဲ့စိတ်ဝင်စားစရာအကောင်းဆုံးအပိုင်းကိုရောက်လာပါပြီအောင်မြင်မှုအတွက်ဦးနှောက်ကိုပြန်လဲဖွေးစည်းလိုက်တယ်လို့ဖြစ်သွားလဲအပြောင်းလဲတွေအကြောင်းပါဒီအထင်စိတ်ရလေးကိုကြည့်လိုက်စမ်းပါ3လအတွင်းမှာပဲမှန်ညံအာယုံစူးစိုက်မှုနဲ့ပြဿနာဖြေရှင်းနိုင်စွမ်းတွေမှာတိုးတက်မှုတွေကိုတွေ့ရတယ်တဲ့6လလောက်ကြာတဲ့ခါမှာတော့ဦးနှောက်ရဲ့ကိုထိန်းချုပ်နိုင်စွမ်းကတိတိတတ်အားကောင်းလာပါတယ်ဟုတ်ပြီဒီဦးနှောက်ကိုပြန်လဲဖွဲ့စည်းတယ်ဆိုတာတကယ်တမ်းမှာဘယ်လိုပုံစံမျိုးရှိနေမလဲကဲမျက်စိနဲ့မြင်တာအောင်ကြည့်လိုက်ကြအောင်ဒီပုံကတော့ဝိတ်မကြခင်အခြေအနေပေါ့ပီဇာလိုမျိုးကယ်လိုရီများတဲ့အစားအစာကိုမြင်လိုက်ကြနဲ့ဦးနှောက်ရဲ့ဆူလောက်ခန်းစားတဲ့အပိုင်းကအရန်ကိုတက်ကြွနေပြီးကိုထိန်းချုပ်တဲ့အပိုင်းကတော့အားနည်းနေတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့6လကြာမှတော့အခြေအနေကလုံးဝပြောင်းပြန်ဖြစ်သွားပြီအခုဆိုရင်ဆူလောက်ခန်းစားတဲ့အပိုင်းရဲ့တုံပြန်မှုကနည်းသွားပြီးကိုထိန်းချုပ်တဲ့အပိုင်းကပိုပြီးအားကောင်းလာပြီဒါကဘာကိုပြောလဲဆိုတော့စားချင်စိတ်ကိုထိန်းချုပ်ရတာပိုလွယ်လာတဲ့ဆိုတဲ့သဘောပါပဲဆိုတော့ဒီကနေ့သိနိုင်တဲ့အဓိကချက်ကဘာလဲဆိုရင်အစာပိုင်းကစားချင်စိတ်ကြီးကိုကျဉ်ခံနိုင်ရင်ကိုဦးနှောက်ကိုဖြန့်ပြီးလေ့ကျင့်ပြလိုက်တယ်လို့ပါပဲဒါကတကယ်ကိုအားတစရပဲနော်ဒါကြောင့်နောက်ဆုံးမှမှတ်ထားရမှာတော့တခြားຢာတွေလိုပါပဲကိုလေ့ကျင့်ချတာကလည်းလေ့ကျင့်မှုများလာတာနဲ့မျှတကယ်ကိုပိုပြီးလွယ်ကူလာနိုင်လဲဆိုတာပါပဲ